ပြည်ထောင်အလုံးမဲမင်္ဂလာပါဗျာနေ့စဉ်တင်ဆက်ပေးနေကြဆန်ဒီရဲ့ celebrity update news season ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာလည်းပြည်ထောင်အတွက်ထူးခြားတဲ့သတင်းလေးနဲ့တင်ဆက်ပေးနေတာမို့ခဏလေးဆောင်ပေးပါနော်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့အာဇာနည်နေ့မှာမင်္ဂလာဆောင်ခဲ့တဲ့ဆူတော်ဇွဲပြည်ကအဲ့ဒီလိုအာဇာနည်နေ့မှာဘာကြောင့်ရုတ်တရက်မင်္ဂလာဆောင်ခဲ့လဲဆိုတာကိုအခုလိုမျိုးပြန်ဖွင့်လာခဲ့ပါတယ်။ဘာဖြစ်လို့အာဇာနည်နေ့ကိုရွေးချယ်ခဲ့တာဆိုလဲသူကအခုလိုပြောပြလာပါတယ်ဗျာ။စီဇန်ထားတော့အဆနေရပေါ့ကြာပါပြီ။ဒါပေမဲ့ဟိုအခုရှိတာကျွန်တော်တို့အတိမပေးတာလေးပဲကွာသွားတာပေါ့။စီဇန်ထားတော့ကျွန်တော်တို့ဒါ April လောက်ကတည်းကစစ်သက်ထားတာပါညာရှိရပေါ့။ဟုတ်အာဇာနည်နေ့ရောမဟုတ်အဲ့နေ့ကဘယ်လိုပြောရမလဲစိုင်းနေပါရီလဲပိတ်တဲ့နေ့တွေပါဖြစ်နေတဲ့အတွက်ဒါကျွန်တော်ဟိုအမေတွေပါရနေရဆိုတော့စိုင်းနေပိတ်ပြီးလာတာလေနောက်ပြီးတော့ဟိုအထက်ကအမတ်တရဖြစ်နေပေါ့နော်ဘွားတစ်ယောက်လုံးမှာအာဇာနည်နေ့ရောက်တိုင်းကျွန်တော်တို့နှစ်ယောက်ရဲ့ anniversary ပေါ့အဲ့ဒါလေးဖြစ်စေချင်လို့ပေါ့ဟုတ်မင်္ဂလာဆောင်ရတဲ့10နှစ်ကျော်လောက်ရှိပြီဝိုင်းသုံးဆောင်လူမင်းကတော့အခုလက်ရှိအခြေအနေမှာရင်ဆိုင်နေရတဲ့ကျမ်းမာရေးကိုစိန်ခေါ်နေတဲ့အခြေအနေတွေပေါ်ကိုတုံးသက်ပြခဲ့ပါတယ်။ကျမ်းမာရေးကောင်ဘယ်လိုကြိုတင်ကာကွယ်မှုတွေလုပ်တင်လဲဆိုတာကိုလည်းသူကအခုလိုမျိုးပြောပြလာပါသေးတယ်။ကျွန်တော်ကတော့နှစ်စဉ်ဆေးစစ်တာကိုပုံမှန်လုပ်ဖြစ်ပါတယ်။ဒီနှစ်ဆိုလို့ရှိရင်90နာနီးပြီဆိုတော့အစာရင်မှန်ပြောင်းကြည့်တာတွေပါတယ်။သူအသက်ရွယ်လိုက်လုပ်တင်တဲ့စစ်ဆေးမှုတွေကိုတော့ပုံမှန်လုပ်ပါတယ်။အခုကိုရိုးရဲ့21ရာစုကဘာကြီးကလူသားတွေအတွက်ပုံမှန်အသက်ရှင်ရည်တည်မှုကိုချိန်ချောက်တဲ့အရာတွေကိုလိုပတ်ဝန်းကျင်မှာအများကြီးရှိတယ်။နံပါတ်၁ကိုလိုတိုင်းပြည်လိုတိုင်းပြည်မျိုးမှာနေတတူဝါစားတောက်နေတဲ့အစာအသောက်တွေစီးတွေအသီးအရွက်တွေအစဘလောက်ထိကျမရင်းနဲ့စံချိန်စံနှုံးညီတယ်လဲအများကြီးရေအစအဲ့ဒီလိုအခြေအနေမျိုးမှာအကိုလိုရဲ့တကူရေးကျမရေးဆိုတာကျန်းကျန်းမာမာနေယုံနဲ့မလုံလောက်ဘူး။အဲ့ဒါကြောင့်မလို့ဤပညာပိုင်းဆိုင်ရာတွေနဲ့စစ်ဆေးမှုကိုခံယူရတာဒါကိုမမြင်ရတဲ့ကိုတွင်းရကလီစာတွေအပိုင်းပေါ့နော်အပေါ်ရန် physical အပိုင်းကြတော့လေကျမရေးဆိုတာအခုဟာကျင့်စဉ်တစ်ခုလို့ကိုမဖြစ်မနေလေ့ကျင့်ရမယ်ကျမရေးဆောင်ရှောက်မှုဖြစ်ပါတယ်အထူးသဖြင့်ဒီအရက်တောက်တာဆလေးတောက်တာကွန်ဆာတာအစရှိတဲ့ဖြစ်ပေါ့နော်ဒါတွေကမဖြစ်မနေရှောင်ကျင်မှလုံးတော့ဘာဖြစ်လဲဆိုတော့ကိုပဲခံရတာပါလုံးကောင်းအောင်လို့အထွေထွေလေ့ကျင့်ခန်းတွေလုပ်နေကြမလို့ပဲအများအားလေ့ကျင့်ဖြစ်နေတဲ့လှုပ်ချက်ကိုပြပြလာဆိုတော့ဝိုင်းစုခိုင်းနေဖြစ်ပါတယ်။ကဲဒီမှာရဲ့လေ့ကျင့်ခန်းလှုပ်ချက်တွေကဘာလဲဆိုတော့ဟိုကြည့်ကြည့်လိုက်မယ်နော်။အဲ့ဒါကတခါကျလည်းပြေးတယ်ပေါ့နော်။သူပြေးတယ်မှပြေးတယ်။ဟိုတက်လုံကောင်းအောင်အရင်တော့ဂျင်ပို့ဆော့ပြတာများတယ်။ဂျင်ဟိုသွားဆော့ရဲပေါ့နော်။အခုဆိုလို့ရှင်တက်လုံကောင်းအောင်အိမ်မှာကောက်ကောက်ကိုတစ်ပိုင်းတစ်နိုင်ကိုကိုပြေးတဲ့ကောက်ကိုပြေးပြီးကောက်ကိုလှုပ်ဖြစ်တာများတယ်ပေါ့နော်။ဟိုတတိတနတော့မရှိပါဘူး။အဲ့လိုပွဲတော့ရာသီဆိုလို့ရှိရင်တပွဲနဲ့တပွဲကူးနေရနေတယ်ကိုကကိုမော့အမောခံနိုင်သွားတာပါပဲအရင်ဟို train ပြမလို့ပဲနဲ့ပေါ့နော်ဟိုဟိုပွဲကူးလိုက်ဒီပွဲကူးလိုက်ကိုကကိုကိုအိမ်နဲ့ကိုပေါ်တက်လောက်အောင်စမ်းတော့ငငိမ့်လုံးဝမနေတတ်ဘူးပုံမှန်ကလေအဲ့လိုတနေရာမှာထိုင်ပြီးတော့မနေတတ်ဘူးအိမ်မှာဆိုအကုန်လုံးကပြောတယ်ဆိုလမ်းအမြဲတမ်းရှောက်နေတယ်အဲ့လိုလမ်းအပေါ်ရှောက်လိုက်အောက်ရှောက်လိုက်အပေါ်ရှောက်အောက်ရှောက်လိုက်တနေလုံးပြီးခြေတော့ညောင်းပြီးမှအိတ်သွားအဲ့လိုမျိုးဆိုတော့ငကိုတဲ့လည်းငငိမ့်နေတတ်တာပါတော့အဲ့တက်လုံကောင်ဒူဒူဒူလေးကျင်နေရတော့မလို့ပေါ့နော်လက်ရှိမှာရေဘေးတင့်ပြည်သူတွေအတွက်အစိုးရစိန်လေးနဲ့တိုးဆောင်ပို့ချပြီးကုနုကကိုယ်တိုင်ဖလားလေးတွေပိုက်ပြီးအလူခံနေတဲ့ပုံရိပ်တွေနဲ့အတူအခုလိုအလူခံပေးပြတဲ့အကြောင်းလေးတွေကိုအခုလိုမျိုးပြောပြလာပါတယ်ဗျ။အဲဒီနေ့ကျင်းပတဲ့အကြောင်းရင်းကကျွန်တော်တို့တပတ်ခါဆိုလို့ရှိရင်ပေါ့နော်အဲဂျိုင်းစိတ်ကြီးမျိုးနယ်မှာရေတွေဖုံးလွှမ်းသွားပြီးတော့အင်ဂျင်250ကျော်လောက်ပေါ့တော်တော်လေးဒုက္ခရောက်နေတယ်လို့သတင်းရရှိပါတယ်။ပြီးတော့လည်းအခုသွားရောက်လူတန်းတဲ့ဒီအလူရှင်တွေကဒီဂျိုင်းစိတ်ကြီးမျိုးနယ်ဘက်ကိုတိတ်ပြီးတော့မရောက်ကြဘူးပေါ့နော်။အဲ့တော့အဲ့ဘက်မှာတကယ်လို့အမှန်တကယ်လိုအပ်နေရဆိုပြီးတော့ကျွန်တော်တို့အကြောင်းကြားဆက်သွယ်လာတဲ့အကြောင်းမို့လို့စိန်လင်းတဲ့ဒီနေ့ပို့ချပြူတို့ကနေပြီးတော့ကန္နမဟိုးစင်းရှော့ပင်းစင်တာမှာဈေးဝယ်လာတဲ့ဒါမိဘပြည်သူတွေတဲ့ကအဲသူတို့တရားတရားနေမှမဆိုးပေါ့နော်။လူတန်းတဲ့အလူငွေတွေကျွန်တော်လာရောက်ပြီးတော့ကိုယ်တိုင်ကိုကြအောက်ခံနဲ့ကျွန်တော်နှစ်ယောက်ကလည်းကိုယ်တိုင်မတီးပြီးတော့အလူငွေ10သိန်းပေါ့နော်။မတီးပြီးလူတန်းထားတာလည်းရှိပါတယ်ဟုတ်ဟုတ်ဟိုအမှန်ဆိုလို့ရှိရင်တော့ညီမတို့ကြီးပဲတီးတန့်သွားပြီးလှုပ်လိုက်လဲရတယ်ဒါပေမဲ့ညီမတို့နှစ်ယောက်ကကြဘယ်လိုဖြစ်ချင်လဲဆိုတော့ညီမတို့ရဲ့ပြိတ္တတွေနောက်ပြီးတော့ဒီမှာဈေးဝယ်လာတဲ့သူတွေအကုန်လုံးကုသိုလ်ရစေခြင်းနဲ့စိတ်လဲပါတယ်နောက်ပြီးတော့ဒီကဲပြိတ္တတွေအားလုံးနဲ့လည်းညီမတို့ဒီတချင်းလေးထွက်ထားတဲ့အချိန်မှာအမှတ်တရလေးဖြစ်သွားအောင်ဆိုပြီးတော့ကိုရဲ့အလူရောကိုပြိတ္တတွေရဲ့အလူရောအကုန်လုံးပါစေခြင်းနဲ့အတွက်ကြောင့်မလို့ဒီလိုမျိုးလေးစီစဉ်လိုက်တာပါဟုတ်တူဆောင်မယ်လိုဒီရဲ့တားကြော်လေးတိတ်တိတ်ဆိတ်ချစ်စရာကောင်းတဲ့ပုံရိပ်လေးတွေကိုဒီနေ့ Photo of the Day ဖြစ်တင်ဆက်ပေးခြင်းပါတယ်ဗျာ
ဒီနေ့တင်ဆက်ပေးခဲ့တဲ့နှုပညာသတင်းထူးသတင်းဦးတွေကိုပရိသတ်တွေနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ဗျာ။လာမယ့်လာမယ့်နေ့မှာလည်းဒီထက်ထူးတဲ့သတင်းတွေတင်ဆက်ပေးကြတာမို့ဆက်ဆက်ဆောင်ကြည့်ပေးဖို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာ။